ဓမ္မသဘင်မစခင်မှာအလုံး30ဘုံအရာ10မျက်နှာအနန္တဆက်ချဝလာမှာရှိကြသောအနန္တသတ္တဝါတွေဘေးရန်ခတ်သိကင်းငြိမ်းကြစေဖို့ဆင်းရဲခတ်သိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့အလုံးမေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာဘုရားပိုက်ကလေးတွေဘုန်းကြီးတို့ဆိုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီအလုံးညီညီညွတ်ညွတ်ဆိုလိုက်ကြပြီးတဲ့အခါမှာ3ခေါက်စီတညီတညွတ်ထိမေတ္တာပို့ကြရမယ်ကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသောရွှင်ပြုံးကြပါစေမေတ္တာယံသူဒေါသမူအပူကင်းပါစေမေတ္တာရေစံကိုယ်စီဖြင့်အေးချမ်းကြပါစေခန္တီဤယံဒေါသမံတွန်းလှန်နိုင်ပါစေခန္တီနှလုံးအစဉ်သုံးရွှင်ပြုံးကြပါစေဓမေတ္တာစွမ်းကဘာလွမ်းငြိမ်းချမ်းကြပါစေ
Metta nita karo loke tamma badu dukkha karo Metta titala ranti hi dukkhantu buddhita pasa Loke tattawa alili komi pola lokata kapa twin nai Metta nita karo metta elu pwe pyu pa wen ngwe la minyi thi Tamma tattawa tatwe imya se bho ataye shunga kaung mon swa Dukkha karo tu le wanda Nga le shwe pyong nalong say wan lang la yakhu chanda ko pyu laya Badu yang le kin we pile makha a iya bo shum ya ataye thompa ba se tati Metta titala ranti metta pwe laya aida samti ayang waro pye Metta titala ranti metta pwe laya aida samti ayang waro thi Buddhita bong bong luan thong muan malati doi agong tha Basa kapa khipwe pye pye nai di ne mya swa tattawa do thi Dukkhantu ko say ega biyan kwa yui Wan tha dakwa chanda ja pa se kaung tati Tadao 389 ခုနှစ်သတင်းကျော်လဆန်း14ရက်ညချမ်းကာလ6နာရီမိနစ်50အချိန်ကစတင်လို့ရှမ်းပြည်နယ်တောင်ပိုင်းဗတ္ထုတက်နယ်ဗတ္ထုစစ်တပ်ကသူများရဲ့အောင်ဆန်းခမ်းမဆောင်ကြီးအတွင်းမှာဆင်ကျင်းပသောသီရကုဓမ္မသဘင်ကိုယခုခါမေတ္တာအသီသမေတ္တာပရဏာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခက်ရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့နှင့်တကွ32ဘုံအရာ10မြင့်အနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘေးအခတ်သိကင်းငြိမ်းကြပါစေဆေးအခတ်သိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ကြောင်းဘုန်းကြီးတို့ကျင်ညာတဲ့အချိန်ကဘုန်းကြီးရဲ့နာယူမှာ9နာရီနဲ့5မိနစ်တိတိဖြစ်ပါလေးမျိုးသောစိတ်ပညာရသင်ကြားနေကြတဲ့စိတ်ကြောင်းကြီး၄ကြောင်းပေါင်းစုတည်ရှိရနော်ဗတ္ထုတပ်ပြုတ်အလုံးသောစိတ်တည်တော်တွေတပ်မှုတွေအတွက်ဘုန်းကြီးတို့ mental encouragement ပေါ့လေစိတ်ဓာတ်ရဲ့အင်အားဖြည့်ဆည်းပေးတဲ့အနေနဲ့မြတ်ဗုဒ္ဓရဲ့မြတ်ဓမ္မကိုဒီကနေ့ဘုန်းကြီးတို့ပြောကြားခွင့်ရတယ်မြတ်ဗုဒ္ဓနဲ့မြတ်ဓမ္မကိုတပ္ပတော်ရရှိတွေနဲ့စေတီတော်တွေအားလုံးအတွက်ပြောကြားခွင့်ရလို့ဤပွဲဖြစ်ပြအောင်ကြားတဲ့ကနေပြီးတော့စီမံဆောင်ရွက်ပေးတဲ့နော်ဘုန်းကြီးတို့ရဲ့တပည့်မောင်ဟေဝင်းစောတက္ကသိုလ်ကျောင်းအုပ်ကြီးနဲ့သူတို့နှစ်ဦးဆက်သွယ်ပြီးတော့ဤပွဲဖြစ်ပြအောင်ဆောင်ရွက်ကြတာအဲ့တော့ကျေးဇူးတင်မယ်ဆိုလို့ရှိရင်ကျောင်းကြီးနဲ့မောင်ဟေဝင်းစောကိုအလုံးကျေးဇူးတင်ကြဖို့ပဲmental encouragement စိတ်ရဲ့အင်အားပေါ့တနည်းဆိုရင် mental power စိတ်ရဲ့စွမ်းအားအထူးလိုအပ်တယ်စိတ်ရဲ့စွမ်းအားသာတကယ်ရှိမယ်ဆိုရင်စိတ်စွမ်းအားရှိတဲ့ပုဂ္ဂိုလ်တွေဟာသူတို့ရဲ့ကောင်းကင်ဘုံကြီးကိုပင်လင်သူတို့ဖန်ဆင်းနိုင်တယ်လို့ဒီလိုပညာရှိတို့ဆိုကြတယ် If do they have the full great power by the power of them they can create their heaven ဆိုပြီးတော့
Theo Jonga Sharaji Bhikkhu Narada Dhammavara Bada Vyama Duda Pyota Gongin Bongo Belin Alum Pasinai Ida Gongin Bondo Gayeru Lulakaru Pasene Surago Pasensi Yoji Bada Diarengar Agolo Beatakingo Wettown Pija Buddha Shino Ye Somari Magaro Erilu Muho Diludari Kudain the Bilayen Kobuaye Kokura Pansation Pit Kobuayu Kokura Me Pansinga Gave the beautiful mind Labare say she the Boguriha Babide Labare Bowago Pansina The very Bomuri Alo Yodama Labare say she the Lurai Balona Labare Bowago Pazena Dago Nia Ma look Kore Bakole Nia Mangabarema Daha Dama Nia Natural law Dabduma di Nia Mago Jomian Pianlo Maya Ayo sore say she the Luri Boa Haleba Babini Male, Ayo Soni Babe. Eraja Gongi Bongo Baduri Panzendale, Luzwan Gondi Panzinga. Hell sore, Nayebi go Badu Panzendale, Swanda di Gemere, say young Mare Boguri, Gongaye go Panzinga. Dago Bodaye, Abida Mother Boya, Alomaya me, Niyama. Barele Eri Niyama so that Pimni the Bob the boy natural love the Baba Ubri Eri Niyama go Jambian Pianlo Mayau Raja Lamba the Saikali Taku Winambo the Moloche say it to go say it power Mind power, Taku address. Nyabodaga, Hodari, Miyaji she the dega. Dodoli the Kula Ponilu Yoba. Otanina Abamadina Bayamina Taminasa Dibangayirata Medawiyan Ogo Nabigiradi Odanina Tajwalong la Wariya Shijame Soyen Otana Sudara Tete Chua No Chaja Semepia Ato de Sure Seidago Otana called Sustainable effort in Lelu Buddha Boyibia Saraji Naradaga Eri Pogo Eri Lubada Pian Domiale Jello Didame Mata Alo Balupo Lole say it the go to Piezo Mo address say that ye power Piezo Mo of the Balo lesson sustainable effort Semabia Baloniam Atomiam Baloniam Semabia Tebio Alobia Semabia Atonia Konayela Atobira Yebon Konasela Nayu Nimesoyino Mapu They dada Guarama Boda Uruwela Doma Dogra Sriya Benene Chenelo Jabula I'm a holiday Sheila Bagation Dara Mishu A Bampi Nayu need a dosare bound Pura Bidora Bampiara and Nayara and a holiday and a Sunday Dengan no Lelusia Dega Lulu de Yetema, Domo de Mulaga Eradina Cone Eradiga Boago, we slowly the Elo Duaro, the Lube Tender, Samabia, Mayamana, Lulu. Dene Kema Lure
သက်တမ်းဟာနော်နှစ်ပေါင်း100ကျော်ဖို့သိခက်နေပြီနှစ်ပေါင်း100အတွင်းမှာပဲအများစုသေးတယ်ပဲမဟုတ်လားနှစ်ပေါင်း100အတွင်းမှာဘာဖြစ်လဲအများစုသေးကြတယ်ရာကျော်နည်းနည်းလေးပဲရှိအဲ့ဒါကြောင့်ကိုယ်အတွက်အလုပ်လုပ်ဖို့ရောတိုင်းပြည်အတွက်အလုပ်လုပ်ဖို့ရောဗုဒ္ဓဘာသာယဟန်တော်တစ်ပါးပြီးပြီးပေါ့လိပြောအောင်မယ်ဗုဒ္ဓသာသနာတော်အတွက်အလုပ်လုပ်ဖို့ရောဘယ်နှမျိုးလုပ်လို့အေးအချိန်ဘယ်လောက်ရမလဲနှစ်ပေါင်း100အတွင်းမှာအဲ့ဒီလိုအလုပ်3မျိုးလုပ်ဖို့အချိန်ဘယ်လောက်ရမလဲနော်တွက်ကြည့်တနေ့8 နာရီစာသင်တယ်ဂျာရမဟလာနာယူတဲ့ပန်းပြေတဲ့ break တွေဒီနေ့8 နာရီအလုံးလုံးတယ်ဂျာရမနာယူတဲ့ပန်းပြေတဲ့ break တွေအများကြီးပါအချိန်တွေပါဖြစ်နေတယ် waste ဖြစ်အဲဒါကြောင့်ဥဒ္ဓာနေန sustainable effort အစမပြတ်မလုပ်ကြအလုပ်လုပ်ကြနောက်ဒုတိယကဘာပြောမလဲဆိုလို့ရှိရင်အပမာဒနောက်တစ်လုံးပြောဟိအပမာဒပုဂ္ဂိုလ်တို့ဒီနေရာမှာဆရာကြီးနာရထမထေရရဲ့ဘာသာပြန်ထားတာကိုတို့သိကြတခြားနေရာတွေမှာကတော့တခြားဘာသာပြန်ဆရာတွေက mindfulness ဆိုဘာသာပြန်တယ်သူနေရာနဲ့သူဟုတ်သလောက်ဟုတ်လိမ့်မယ်ဒါပေမဲ့ဒီနေရာမှာဒီသုဒ္ဓံမှာအဲ့ဒီလိုဘာသာပြန်ဖို့ထက်တို့ဒီလိုဘာသာပြန်ရင် honestness အလုံးစိတ်အားထက်မှန်နေရမယ်တဲ့ကြွကြွနုံနုံကြာကြာလုံးလုံးနေရမယ်ပြီးတော့ဒုတိယကဘာရှိရမလဲစိတ်အားထက်မှန်ရပြင်းပြင်းပြပြထက်ထက်တန်တန်ဒီလိုရှိရမလွဲတာမရှောင်တာနော်အမိန့်ကြောင့်လုံးနေရတယ်ဆိုတာမျိုးမဟုတ်ပဲမလွဲတာမရှောင်တာတောင်းပေးလို့လုပ်ရတယ်ဆိုတာမျိုးမဟုတ်ပဲရှင်ယဟန်တွေရောစစ်သည်တော်တွေရောတိုက်ပြည်ရဲ့ဝန်ထမ်းတွေရောအကုန်လုံးလုပ်တဲ့အခါမှာတစ်ကတော့တက်တက်ကြွကြွအဆက်မပြတ်လို့နှစ်စိတ်အားထက်သန်စွာပြင်းပြင်းပြပြနော်အလုပ်လုံးရောတိရောရဲ့ပေါ်ပေါ်ဆာဆာဖြည်းဖြည်းလေးလေးဒီလိုမလုပ်အောင်အဲ့ဒါကိုယ်ကနိယာမတစ်ခုကိုတွက်ထားနှစ်ပေါင်း100မပြည့်ခင်မှာလူအပြားစုဘာဖြစ်ကြမလဲသိကြမယ်အဲ့ဒါကြောင့်မသိမီလေးဘာဖြစ်လဲဘဝပြည့်စုံသွားအောင် creative power တွေပြည့်စုံရသွားအောင်အားလုံးလုပ်လိုက်ကြဒီထဲမှာဂျာညက်ပြီးတော့နော်စလုံးတစ်လုံးပြောမယ်အားလုံးတစ်ပည့်တွေမှတ်ထား Character is a power နောက်တစ်ခေါက်ပြန်ဖတ်မယ် Character is a power အားလုံးဖတ်စမ်း a power power တွေတကိုးတွေကြီးထွားခြင်းနဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာ character ကောင်းဘာကောင်းတပည့်တွေအားလုံး character လို့ဆိုလိုက်တာနဲ့ငါးပါးသီလကိုသွားပြီးတော့ကျင့်မိလိမ့်မယ်အဲ့ဒီငါးပါးသီလလောက်ပြောတာမဟုတ်ဘူး character ဆိုတဲ့ဒီစလုံးဟာအမှတ်လက္ခဏာလို့ဘာသာပြန်ခြင်းတယ် character ကိုဗမာတွေနော်ဗမာရှိသီတော်တွေဗမာချောင်းသားတွေတန်ဃာတော်တွေဘာနဲ့မှတ်မလဲနော်ဘယ်လိုလူမျိုးကိုဗမာခေါ်မလဲဗမာရှိသီတော်ဆိုတာဘယ်လိုလူတွေကိုခေါ်မလဲအမှတ်အသာရှက်ဥမာပြပန်းမှာမှဲ့ကလေးနဲ့မှတ်ထားလို့ရှိရင်ဩဒေါ်မှဲ့ရှင်လို့ခေါ်မယ်ဘောသဘောကအမျိုးသမီးဖြစ်ခဲ့ဘာမှမဲမဲအမတ်ကြီးပါလာရင်လည်းပဲဥမတ်ကြီးဘာမှမဲမဲအမတ်ကြီးနဲ့
Eri Amada Madamiago, Bali Boga, Lekana Kore. Amada Madamiago, Bali Boga Bako. English alone, Kojin, Kareda Loko. Below common. Kareda is a power. Yoba? Kareda Kohin, Pawashi. Buddha Biadabi, Uttana, Barele, sustainable effort. Semadian Adode, Bogoha, Pawashi. Ne Gunaga Babiada, Anestane, no? Apamada. Along Pim Piambia, say I take thanks or Alulu, Eri Bogoha, Pawashi. Erarigo Karida called Kojena Dignity. And a good Sura will never tell like that. And a Kareda is a power, Dhamata. Now the Gushi did it. Kareda is a poor means a capital. Poor means a vale. Say du say Damia. Capital Sura, Yendi. Say that, no? Baisa de Yama Mashibu, say Lemishibu, Chow Lemishibu, Le Lemishibu, Chan Lemishibu, Chui Lemishibu. Bashi Leso, Oktana Shide, Abamada Shide, so Eddie Bogo, Ayeni Shid. Dejo no Jado Saitale Shinime, Semabiale, Lolo Nimeso, Eddie Bogo Babila, Ayeni Shid. Eraja Kareda is a poor means a capital. Say you say that ye Boa Ayeniha Bale Kareda. No. Ragaba say so Dabi and in a Ba Ayeni low. Which Ayeni level alone loud machine. Nijiring a data to the below better, the Konjam Manedunia, the Konjobi of Bamblona. Era Balule, so the Karida Lule. Balule. Karida, she needed me, Didamina, Diluvio, Mamueru, do the Love Yogi Lekanda. Karida, Bariles, the Guna, Nakupiobi, though. Odanina, Abamadina, Dayamina. Dandiyaga, Mada, Dayama. Balay Dayama Soda, Sikan Ubrego, Soutanian look, Debia. Dayama Soda, Sikan go, Soutanian, Ubrego, Leza, Lainadia. Era Lambo is them about the soye, not how. Moraga Lali was so Neniama, me boying a Nibia Nilo. Gary Yani, the Gampon will be a Ponduiri, Matuijane, La Ameiriga, Landi Yidi Pito. Erari go long had discipline even Mola. Barile, and follow the discipline. Sika Ubri Madamiago, Liza, Lena Jenha, da Karaidabe. Any instruction, Midi Lanyon, Midi Yonja Jemaso, Balawamle, Lena. Discipline and instruction. Follow. Any Lanyon jet in a Ubri de go, Lena Jinawi, Nijenha, then to be that at the Daba Gole. Karaita. No. Now, number Liga Babiola Dhamma. Biohi. Dhamma go down China, Manalos in the Mayebu, where Dao China, Mayebu, Da Duine, Yeme, Manalons in the Yeme. Dhamma, Alampajila, Dhamma. Dhamma Sura Babio Lensero.
ကိုယ်နှုတ်စိတ်ကိုထိမ့်သိမ့်ပါပါတယ်လေကိုယ်နှုတ်စိတ်ကိုထိမ့်သိမ့်ပါ self control လို့အင်္ဂလိပ်လိုပြောရင်ရ self control မိမိကိုယ်ကိုထိမ့်သိမ့်ပါမင်္ဂလာသုတ်မှာတပည့်တွေသင်ဘူးတယ်ဖတ်ဘူးတယ်ပတိရူပဒေသဝါသောစဘုဗ္ဗေစကတပုညတာဆက်ပါအတ္တသမ္မာပဏိတိကောင်းလိုက်တာနော်အတ္တသမ္မာပဏိတိအတ္တမိမိကိုယ်ကိုသမ္မာကောင်းကောင်းမွန်မွန်စနစ်တကျဘာလို့ပဏိတိထိန်ဒါပဲမိမိကိုယ်ကိုကောင်းကောင်းကြီးဘာလို့ရမလဲထိန်အဲ့တော့ကိုယ်နှုတ်စိတ်သုံးပါမထိန်တယ်လို့ဘယံပရသမားဟာမကြည့်ဘူးအပြောလဲထိန်ရမယ်အသွားလာအနေနဲ့ထိန်ရမယ်အစားအသောက်လဲထိန်ရမယ်မိမိရဲ့ကိုယ်ရောနှုတ်ရောစိတ်ရောဘာလို့ရမလဲထိန်အဲ့ဒါဓမ္မဓာရီနဲ့ရေးတဲ့ဓမ္မအင်္ဂလိပ်စလုံးက self control ကိုယ့်ကိုယ်ကိုထိန်းကြသိမ်းကြများများကြီးမပြောဘူးဒီမှာ၄ခုပဲကို၄ခုစုံသွားပြီးတော့မာတိကပြောနေတယ်နော်မိနစ်20ရောက်သွားဟုတ်တာနေနာနိုးနိုးကြာကြာတက်တက်ကြွကြွလည်းရှိရမယ်အပမရိနာစိတ်အားထက်သန်ပြီးတော့ပြင်းပြင်းပြပြလိုလိုလာလာတောင်းတောင်းတတာရှိရမယ်ဒါကအင်္ဂလိပ်စလုံးနေနဲ့နော်ဓမ္မပဒစလုံးနေပြောနေလို့ပဋ္ဌာန်းနဲ့ပြောရင်ဟုတ်လားလွယ်လွယ်ကလေးပဲဒါမဲ့လွယ်တဲ့ဥစ္စာကတပည့်တွေနဲ့ဝေးနေတဲ့စာဆိုတော့ခက်ချင်ခက်စန္ဒာဓိပတိစိတ်ဓာဓိပတိဆိုတာဒါတွေပဲအဓိပတိပစ္စယောအခုသတိကြောခနီးတော့ဒီအတန်းနေတပြည်လုံးတော်မီးလာတို့စကိုင်းတောင်လည်းပဲသတိမကြောခင်9ရက်အလိုကနေရွတ်လိုက်ကြတာကြောက်ခွန်ဖို့ပေါ်ဟုံးလေးလုံးလောက်တက်ပြီးတော့အရက်ရှင်းမျက်နှာနေရောညရောမရမနာရွတ်အဓိပတိပစ္စယတိသန္တာအဓိပတိသန္တာသံပြုတ်တကနာဓမ္မနာဓမ္မမုဒ္ဒနာနိသရူပနာအဓိပတိပစ္စေနပစ္စယောဘယ်သူမှလည်းနားမလဲဘူးနားမလဲပဲနဲ့ရွတ်နေကြတာအယုတ်တိများနေတယ်အဲ့ဒါအယုတ်တိအနှစ်ပါအောင်လုပ်ဖို့တို့များတိုက်တွန်းနေတယ်နော်အဲ့ဒီအတန်ကြီးမိနေတဲ့အရာရှိမျက်နာကဘုန်းကြီးရောလူရှင်ရဟန်းရောအိမ်တွေရောဒကာဓမ္မတွေရောအိမ်မပြောကြတော့ဘူးနော်ပြီးတော့ပြောတယ်ပဋ္ဌာန်းပွဲတဲ့ပဋ္ဌာန်းကိုပွဲလုပ်တာနော်အဲ့တော့လူနဲ့တထထဲပြည့်အောင်ကျင့်သုံးဖို့ဒီကနေ့တို့ကတော့တိုက်တွန်းနေတယ်အဓိပတိ၄ပါးကိုနားလည်လည်အောင်ပြောပြ understand ဆိုတာသန္တာဓိပတိပဲသန္တာပြင်းပြင်းပြပြရှိတာကို understand ကိုဝရိယဓိပတိဆိုတာဥဋ္ဌာဏပဲမဟုတ်ဘူးလားနိုးနိုးချာချာတက်တက်ကြွကြွရှိနေရသန္တာဓိပတိစိတ်ဓာဓိပတိပြီးတော့ဗာဓိပတိဝိရိယဓိပတိပြီးတော့ဝိမန္တဓိပတိဝိမန္တ investigated wisdom စူးစမ်းဆင်ခြင်တတ်သောဉာဏ်ရှိရစူးစမ်းဆင်ခြင်တတ်တဲ့ဉာဏ်ရှိအဲ့ဒီပုဂ္ဂိုလ်ဟာကောင်းကင်ဘုံကြီးကိုတော့ဖန်ဆင်းလို့ရတယ်ဒီမှာဆိုထားတာဆရာတော်ကြီးကဘုရားပဲစူးစမ်းဆင်ခြင်ဟုတ်လားဘာပြောမလဲလွယ်အောင်တစ်ခုပြောမယ်ဒီမှာတပည့်ဘုံမှုတို့ဘိုးကြီးတို့ပြောဘာကွက်တဲ့ပါလိမ့်လဲမစူးစမ်းမဲ့ပြောတာမစူးစမ်းမဲ့ပြောတော့ရေပဲသိတာပေါ့စူးစမ်းဆင်ခြင်တဲ့ကောင်ကရေမပြောဘူးဆရာတော် H2O လို့ပြောလိုက်တယ်ဟုတ်တယ်မဟုတ်လား
hydrogen nasane, oxygen dasa. Two elements are compounded in the water, no? Yerema dab and a bapao. Hydrogen and oxygen go quite challenged and a bapao. Ye built it. The Kurenele Yemabu. Hydrogen the Murenele Yemabu Milangome. Oxygen the Murenele Yemabu. Naku Babira. Hanje Nizwa Pawa. Erilu analytic knowledge for Ayayama Bashia. We ban sunset de Nyanshia. Era go Patanga Banjota. We manta Dividi Yoy. Say them, a chicken. Era go logo to Pioni like Karaita. Any Asian go back Wajanale, Digane, Karaita. Any Asian is Shire Bogo go Karita, Kone Lu, Dilo Quara Mola. Karita Kone Dibogo, Bashibi, Le, Pawa Shibi. Any Pawa Namune, Tizone Bogo, English Lord the Long Shidere, no? Gifted the main call. GIFT. Naga irite. Pala. GIFT. Iri. Gifted. Luzwanga Sura. Era. The Yashin Amane, Piso Yadugo Bakom, gifted menko. Any Luzwanga Sura, Dilo Puguriha. By their power, Duro Mashida, the power Najan. Malone and the land, they can create even the heaven. Kaungi Bongo Benlay, Balona Midel, Panzen Naivi. About now, Dan Yoni, the Damigo, Shiranya on deep power in it, Digani Alo, one will be the Panzeya Mensura, Dumia, Yolubari. Yabodaye, deep Dama, no? But then do the Lelo solution, ye ne do the look. Ye, hala, Shabby Domenga to the Yebo. The Chibi Nepolite of Kachene Thousand or Yenema Ibgoga. Kachene Yichulite or Leve, Nanshin Tomo. Kachenga to the Yego Hala. Kayapu of Kayadi Thousand of Ibula. She yet that diga, Benga to the Baye Pepe. Kalabiga ye, Deobiga ye, Kalabibo. Omabiga ye go Engalambo, ye and ye. Doma Dadi Benabashi Lesra, a changing Tanshin. Cool and clean, no? Ye, Jojuga, Baneva, agent Tanshin and Choya. Jama Bane Dure, Jine Dure, Bazuta. Korean Elemedi Damago Donane, Ye the Water. Island Elemedi Damago Donane, Badabota, Yellow the water. Hola. Taujani Moscow Tabo, Janechini, Didama, Detention, Duru or Machingamula. Senate name, Chak Torega. Janechini Bajim, Utana, Abamana, Tayama, Dama, Dari Chen. Duroga Babawari Yam, created Pawari, Yam. Era Dama Bane do the Lubjola, Yene Durube. Bamamia Bamari Chino, oh, good Bama, good Bamis for. Shanajino, good Shanbo, Shangoni Pilamo. Korean general a good Christian Pimabo. Islam general a good Islam. Mafia Mula. Dama, Boda Hore Dama Bane Dule, Yenetu. I love Downline, Done Mare, Digri, Moiluga, Pijava. Odanina, Abamadina, Tayamina, Daminaza. Dibangaira, Damidawi. Bawasura, Divan Sebiro, Piore, Miasavia, Semin, Benle, Nedure. Vale.
Pelagi Bimale Hobegan, no? Pasibe the Modraji, Japan Bilagani Yachimala, Australia, Sibe Ganji Lagani Yachimala, Chila, Yiri, Minute. Any Pelagi, Soson, Kango, Mielo Yala, Mamia Andrade the Modraji, Chijan, Tachi. India the Modraji, Napoli Lagani, Tanji, Chanda Lagani, Tanji, India the Modraji, Kamiela. Bawasura, destination, Balesura, Padu, Madidi, Jaja, Kubwa, Janku, Mabiona. Eraya Bawadi de Bane Dule, Pele ne Dule. Negada Bawa Pele, Ma, Bondaine, Tandelo, Dilo Nalia. Batanle Modain Sura Kiliba Modain Sura Kilida Thonjan Solution Eri Boko Modain Mibi Alon de Berry Loba Gilida Dada Gilida Moa Gilida Eida Misriya Mana no Pegilida Ma Matajwa Mathonjan Tain Nija Tain Song Shot the Jim, Jim. Kilida Thonjan, Banadu, the Mondain Dekayar and the Dure. Not that I bashi the Pilerema, no? Flying the boat Pientane. D line. Bashi the flying sheet, flying boat Makaya on the Nida. Kilida. Mondain let die there. Kama Dihugo, flying the Bugale, Yade. Oh, flying the Bogo, Banet, nice and pure. Kama, Saile, Batanjanzi. Any Nachego, Tambo, Yang, and Yobibi, Atta, Tama, Panidi. Alright. You must control yourself very well, no? Go Balawamale, Kanga Momo Tinin de Nija, Flying Le Mabosine, Mondainle, Mataikasine, Boa, Penere, Vanilane, Ture. Again, as Lambo, Domo, Mondain Daily. Boa Belerema, Goslili, Kanda, Namasu, Lili. Myomolo, Pig. Other than Jesus Shenga, Badule, Gogo, Badu Kemele. Keboyanda, Yeshenga Babu, Yotabibi, Pawangagu, no? Otanaye, Abamadaye, Dayamaye, Damaye, Wimandaye, Benabale. Dega, Otana, Techua no chado se. Abamada, Nega. Bien Biabia, Tipan no Sanda. Hola? Dona Varele, Dayama. Any instruction, any discipline. Midi Nyonjaje, Midi Sikango, so Palomale. Laina Yudia. Ding send the when a dignity shop can a jamming ho dirigiro, Samboli tweeted. No, Jeta, Salon Dono. Lila. Study. Lila be a Balawamle. Laina. Lila be a Liche. Hala. Practice or training. No? The Buddha language. Lila ba go boy pura de go Taina Nida, Lila Nida. But what Bele go below chop shamale, need your need a goza, no? They are so many, Buddha is so much. You must study the first. If there any no balomle, train yourself, practice yourself. Urem balawam, jam.
Bila guna ka biawi any discipline, any instruction, era dia baluam must be followed. No, line na damola. Bila ka magong sibida be, kwa bila no salutong lo ye thara ngalong dong bio, no la. Dah Buddha ye lanjut jet. It observe yourself from feet to head. Shibya ka sabimbya. Talamya shi de khana le ma ba shi le soda ko observe soda le lila la. Study Saudi de ma pa. Lila bi edi lila lu yara ko ba long le. Train long me practice long. Le chin ngan Boji de bomu de le chin ne ja da twi da be, no? Ba lo practice.ပြီးတော့မှဘာလုပ်မလဲဆိုတော့စိတ်ကတော့မဖောက်နဲ့လမ်းညွှန်ချက်တွေကိုလည်းမသွေးဖီးနဲ့လိုက်နာကြအဲ့ဒါတွေကခရိုက်တာတွေပဲကွာနော်အဲ့ဒါတွေဘာတွေလဲ Character is a power ရွတ်လိုက်နောက်တစ်လုံး Character is a poor man's capital Character is poor man's capitalကဘာနောက်တန်းရောက်လို့ဆင်းရဲနေတဲ့တိုင်းပြည်မှာအရင်ကြီးကကာရိုက်တာပဲချင်တော့ကာရိုက်တာပြုတ်ရင်တော့အမွဲဆုံးပဲအရင်ကြီးပြန်တည်ဆောက်ဖို့မလိုတော့အဲ့ဒါကြအားလုံးကာရိုက်တာကောင်းဖို့နော်ဗုဒ္ဓရှင်တော်ရဲ့အဆုံးအမမှာဒါပြောပြထားတယ်ဩဒာနေနာအပမဒေနာသံယမေနာဓမေနာသဒီပံကယိရာထမေရာဝီဘဝပင်လေထဲမှာဉာဏ်ရှိတဲ့ပုဂ္ဂိုလ်ကကျွန်းတကျွန်းတော့ဆောင်းနိုင်ရမယ်တဲ့ဟေးဘဝပင်လေထဲမှာနော်ပါဝါရှိတဲ့ပုဂ္ဂိုလ်ဟာဘာဆောက်ရကျွန်းလေးတကျွန်းတော့ဆောင်းနိုင်ရမယ်အဲ့ဒါကြောင့်တို့များကိုယ်ကိုယ်တိုင်သဘောကျလို့ကိုယ်ကိုယ်ကအမြဲတမ်းမေးပြီးတော့အလွတ်လုံနေတာငါဘာယူသွားမလဲမေးကိုနံပါတ်1ဗာမေးမလဲငါဘာတွေယူသွားမလဲအသက်တွေကြီးလာပြီတို့ဆိုအခု82နှစ်ရှိသွားပြီဒီလိုတဲ့အသက်30ကျော်40 50တပည့်တွေနော်ဘာယူသွားမလဲဘုရားဘာသာတွေအနေနဲ့နောက်ဘဝတန္တရာကိုယုံကြည်တယ်မဟုတ်လားဘဝတန္တရာယုံကြည်တဲ့ပုဂ္ဂိုလ်တွေအနေနဲ့ယူသွားဖို့လုပ်တာဘာယူသားမလဲမေးအဖြေထွက်အောင်လုပ်ကြနံပါတ်2ကတော့မေးအဖြေထွက်အောင်လုပ်အောင်ဘာမေးငါဘာထားခဲ့မလဲဘာထားခဲ့မလဲမေးကောမနှစ်ခုလဲဘုရားအစံသိသွားတယ်လေသူဘာယူသွားလဲတိုင်းသူပြည်သားတွေချစ်ခင်ခြင်းတစ်ခုပဲသူယူသွားတယ်ကျန်တာဘာယူမလို့ဘာထားပြခဲ့လွတ်လပ်ရေးထားပြခဲ့ဟုတ်လားအဲ့လိုယူသွားစရာလည်းရအောင်လုပ်ကြထားခဲ့နိုင်အောင်လည်းလုပ်ကြဓမ္မဘဝမှာဘာရှိလဲအဓိပ္ပာယ်ရှိဒါပေမဲ့ဗုဒ္ဓမိန့်တော်မူပုံကဘဝပင်လေထဲမှာကျွန်းလေးတစ်စုံတော့ဆောက်ကြပါဘာလေးလဲမကူနိုင်မခတ်နိုင်တဲ့လူတွေသင်္ဘောပြက်တဲ့လူတွေလှေပြက်တဲ့လူတွေမုန်တိုင်းတိုက်ခံရတဲ့လူတွေလှိုင်းပုတ်ခံရတဲ့လူတွေပင်လယ်မှာမြုပ်ပြီးတော့မသေးနိုင်အောင်မသေးအောင်အသက်ကိုကယ်ဖို့တို့ဘာဆောက်ကျွန်းတကျွန်းတော့တိဆောက်ကြအဲ့ဒါကြောင့် gifted men လူစွမ်းကောင်းတွေဟာ sees အရာအမိယူလိုက်မယ်ဘာနဲ့ပါလဲ time and work အချိန်နဲ့အလုပ်ကိုအမိအရာယူမယ်လူစားကောင်းတွေဘာပဲတောင်းမယ်ချိန်လိုချင်တယ်အလုပ်လိုချင်တယ်ဘယ်စားမတောင်းဘူး opportunity ဆိုတာဒီနှစ်ခုဘဝမှာအချိန်ကောင်းကောင်းရရမယ်အလုပ်ကောင်းကောင်းရအဲ့ဒီအချိန်နဲ့အလုပ်ရပြီဆိုတာနဲ့ they create them အဲ့ဒီအချိန်နဲ့အလုပ်ကိုသူတို့ဖန်ဆင်းလိုက်မယ်ဘာဖန်ဆင်းမလဲ
as their island in the ocean of the light. What Belerema, Bapanzemre, John later John Panzemre. Then they catch you, they can create their heaven in the light. What Belema, Bapanzemre, John later John Panzemre, Dare Bobito, Bapanzemre. Tao in Bojigo, Belay, Panzem, like Ome. The Buddha meant the encouragement to look pity. Era a John Shilu, Yabuddha, Dizaga Mina, Otanina, Apamadina, Thayamina, Daminasa, Dibangaira, Damida, Wiyan, Ogo, Nabiki, Ready. John and John bought Danny Lion, Mountain, Dilebe, Dibogo, at the Chadaya. Line of boat level, Dibogo, but they don't. Line of boat at Modena, Dugo, they said Naibu, Bajan, Pawaga, Shibabi. Yasabia, the witty Nugas, they don't jump them, Nini do. Nigo Napa, Payatama, Yaham Juja, Sula Pantaka. Mahapantaka Bali Salon Nalo Yosama Jesuitine Bali Salon Utah Buddha Salon Pantaka Sore Adebe Lamboma Mwirelu Adebe Ya Pante Sado Badakova Amiga Gombo Madonli Yubi Bobe these are Hindi here Yaune Say the Ma Gongye Biatu Zida Yadaga Yadaga Levi Gombo Madonli Zia Lambo Makalina Yamwida Cheuza Mwere Kalego Mahabandaga Nama Mwere Kalego Sula Bandaga Lambo Mwere Danya Tanya Shirao clean a doubt of dinner, the amazing the Maga, Lojuita. Now Jara Miasavia John Pula Jare, Kalina Bayagua Baga Binya Yisene, a ye pabo alonalia. Paya let it or lega di Lopuria Macaliri, Paya Jongman, Jibian Miayi. Bandita Dhamani, Dobaga Dhamani, Bankesa Dhamani, no? Honane Pali, Bibi, Pabi, Swibi, Mubi, Kalili, Paya Jondoma, no? A Tote Yauja, Nyashi. Pona Yabia Yisenega, Digani Negara, Bulata Bia, Amiaji Kuni Penny. Kosula Bane Mahabanjigo Neo Bayago. Chong Yao de, no? Chong Yao Sura, Nadi Nada Luara Jore, Chong Yao Sura, Chow Yao Nida Jora, Elum Ho, the guy was going Jong Yoga. John Chong Lado, Neo Salon, Yaham Jujare, Oyabaga, Ning Yaham Chi. Now that the young adult like Jara, Abujiga Yahanda, Pide, nearly bomb of you. Bama Mavida Nilego, Gojiga, Sache Kaine, Otanina, Abamadina, Tayamina, Daminasa, Dibangaira, Damidawi, Yang Ogo, Nabigiradi, Hegonche. What when don't like Jede? Ekara, those and Nalomia, that she the Gata de Bogo, do Sajelumia. Nyampienda. The Adole Mapa, Sajelo Mayaro, Agoyi Mahapanga, Egamen Lutra Abian. Goya Ninto. What penle no? Line the Boba Bodomala. Bodaibe de Domala. Goya Javani, Nintogi, Nili, Sulabango.
လူမထွက်ရှင်တာနဲ့ပဲသူကသေကန်းမချွတ်သေးပဲနဲ့အိမ်မပြန်သေးပဲနဲ့ကျောင်းဘဝတကတိုင်မှီးပြီးတော့ငိုးနေတယ်။ကျောင်းမုတ်ဦးကတိုင်ငုတ်ကိုမှီးပြီးတော့ငိုကြွေးနေမနေ့စောစောမြတ်စွာဘုရားကဆွမ်းခံကြွမလို့ထွက်လဲလာရောသုလပန်ကျောင်းတိုင်မုတ်ဦးတိုင်မှီးပြီးတော့ငိုနေတာတွေ့ဟဲ့ငိုနေတာဘယ်သူလဲတပည့်တော်သုလပန်ပါဗျာမဖြစ်လို့ကိုလဲအကိုကြီးပါပန်ကကျောင်းကနေနှင်လိုက်တယ်မဖြစ်လို့လဲစာချက်ထားမရဘူးတရားဒုဒ္ဒလဲဘာမဲ့ဘာဖို့မှမပေါက်ဘူးမင်းအလကားကောင်အိမ်ပြန်အချင်းကြီးပဲအဲ့ဒါကြောင့်တပည့်တော်ဒီမှာထွက်လာတယ်မင်းတကယ်လူထွက်ချင်သလားမထွက်ချင်ပါဘူးသာသနာပြောပါတယ်ဟေးဒီသာသနာကငါတီထောင်တဲ့သာသနာဘုရားဘာပြောလဲငါဘုရားတီထောင်တဲ့သာသနာလို့ဒီလောက်ကလေးပြောလိုက်တာနဲ့သုလပန်ကနားလေတယ်ငါကိုနေဒုဒ္ဒကိုကြီးငါနေတာကဘုရားသာသနာဒီလိုနားလည်မသွားဘူးလား mental encouragement နော်စိတ်အားငယ်နေတဲ့ပုဂ္ဂိုလ်ကိုဖိပြီးတော့ငေါငန်းစုဆဲမဲ့အစားဘာလို့ပါလဲစိတ်ဓာတ်ကိုအားပေးရဘုရားကငါသာသနာပါကွာဒါပေမဲ့မင်းကိုစာချက်ခိုင်းတာမကျင့်နဲ့ထားလိုက်တရားထုတ်ခိုင်းတာလည်းအာမထုတ်နဲ့ထားလိုက်ငါခိုင်းတာလေးလုံး instruction ပေးပြီမို့လား It is very important to follow this instruction given by the Buddha ဘုရားပေးတဲ့ instruction ကိုလိုက်နာဖို့အရေးကြီးဘုရားကဘာပေးလဲလို့ဆိုတော့ဒီလိုလက်ကဲမောဖြူဖြူကလေးရော့လက်ကဲမောအဖြူလေးပိဿာလေးအဲ့ဒီပိဿာလေးကိုလက်နှစ်ဘက်နဲ့ကိုင်ပြီးတော့ဘာလို့ရမလဲပွက်ပိဿာလေးတစ်ခုကိုဘာလို့ရမလဲလက်နဲ့ကိုင်ပြီးတော့ပွက်ရမယ် study နော်ဘာဖြစ်မှလဲဘယ်ကလေးကိုပုတ်တော့ဘာဖြစ်မှလဲသိရင်စိတ်ဒီတန်မလာဘူးလားအေး research to study လို့ဆိုတာပြိဿကြီးဒီလိုလုပ်ရဒါပေမဲ့မြတ်စွာဘုရားကိုဘာ complain မှသူမတက်ဘူးဘာ question မှမမေးဘူးမင်းတို့အတန်းနဲ့ဒါမျိုး question တွေအများကြီးထုတ်မှာပေါ့ class မှာဆို question တွေသိတော့ပိတ်ကလေးတစ်ခုပို့ဘာဖြစ်မှလဲဆရာဟောမေခွန်းနေပြအဲ့လို complain တဲ့မေခွန်းသိထုတ်တဲ့ကောင်ဘာမှမဖြစ်တော့ဟုတ်လားသူကဝိပရင်ဖြစ်နေတာကိုနော်ဒါလေးပို့ဘာဖြစ်မှလဲကွာပြီးတော့ညွှန်ကြားချက်ကပါသေးတယ်အရှိဘက်ကိုမျက်နှာလှည့်ပို့ရတယ်ဘယ်ပဲလဲတိကျသွားလိုက်တာနော်ညွှန်ကြားချက် study writing and following the discipline ဒီလိုမဟုတ်လားမင်းတို့ဆိုင်ပုံမှာအတွေ့တဲ့သုံးလုံးကဒါပဲဒီစစ်တဲ့ကတော့ကြောင်းဝင်တဝင်လို့ခုနကဒီနာတော်တော်များတွေ့ငါတော်ချိုက်တယ်နော်ပိဿာကိုပေါ်နှစ်ခုပေါ်အရှိလက်ပေါ်ပြီးတော့ဗဇက်ကတိုးတိုးလေးရော့ရဇောဟရဏရဇောဟရဏအတိပ္ပယ်ဘာမှမပြောခဲ့ဘူးမင်းတို့လုံးမလားအဲ့လိုခိုင်းအတိပ္ပယ်လည်းဘာမှရှင်းမပြဘူးအရှိပဲလှဲ့ပိဿာပေါ်ဗဇက်ကရော့ဘာရော့ကလဲရဇောဟရဏနော်မြူထလာမယ်လို့အဓိပ္ပာယ်ရှိ။ဘာရှိလဲ။ I want to ask you a question နော်မေးကောင်းလေးမေးလို့ပါတယ်ဆရာကြီး။ဘာမေးမလဲ။မြူထတော့ဘာဖြစ်မှလဲ။မင်းတို့တန်းနဲ့ဓာရီလုံနေကြမှာ။အဲ့တော့ဘုရားကဓာလေးပဲမှတ်ထားခဲ့တယ်။မြူထလာမယ်။မြူထလာမယ်ရဇောဟရဏံလို့ဆိုအရှိလှဲ့ရော့သုလပန်ကဘုရားကိုပြန်မေးသလား
နောက်လဲရွရင်ကောမဖြစ်ဘူးလားလို့မေးသေးလားမေးပါမင်းတို့တွေ complain များတယ်နော်စင်ကြီးဆယ်လက်အတော်ပေါ်တယ်ဒါကိုပဲ open discussion ဆိုပြီးတော့ television မှာစူပွက်ညံ့နေကို on နေတဲ့ကောင်လေးတွေကောင်မလေးတွေဘာမှမဖြစ်ဘူးအဲ့ဒီကောင်လေးအရေးကြီးတာကတတ္တိယစလုံးနော်လိုက်နာဘာလဲ follow any instruction လိုက်နာမလိုက်နိုင်ရင်တော့ဘာမှမဖြစ်ကိုကသူတို့ကလိုက်နာဖို့မတွေ့ဘူး complaint တက်ပြီးတော့ကပ်ပြီးကပ်ဟာလာမေးကောင်းကိုဟိုတန်းကြီးမှရှာတယ်လို့ရှာခြင်းတဲ့ကောင်ရှင်းလဲရောနေလာတဲ့ဘက်ကလှည့်ရောပိဿာနှစ်ခုကိုပေါ်ပါဇက်ကဆိုပါတယ်လေရဇောဟရဏအဲ့ဒါမြတ်စွာဘုရားကကြွသွားသာဃာတော်တွေအတာတပိန်ရဲ့အိမ်မှာဆွမ်းပုံပေးကြအတာတပိန်ကဆွမ်းစားပင့်ထားသုရပါကဘုရားပြောတယ်အရှိလှည့်ထိုင်တယ်ပိဿာနှစ်ခုကိုပုတ်တယ်အရှိကနေရောင်ကြီးလေးတက်နေပြီနော် rising sun ရှိရာကိုကြည့်ပြီးတော့ပိတ်ကလေးကိုနေတဲ့ opposite ဒီလိုထိုင်ပြီးတော့သူပုတ်နေတာပုတ်ရင်ဘာဖြစ်လာပိတ်ကညစ်သွားတယ်ညင်ယုံမကပဲတဲ့ဖြည်းဖြည်းပူပြီးတော့ဘာဖြစ်လဲပုတ်သွားတယ်ဥထာနေနာ sustainable effort ဟုတ်လားတခုခုတော့ဖြစ်ရမယ်တခုခုတော့အကျိုးရှိလိမ့်မယ်ဒါကြောင့်ဘုရားငါခိုင်းသွားတာငါလုပ်မယ် honestness ဒီလိုမဟုတ်လားပြင်းပြဆန္ဒရှိရ investigated wisdom စူးစမ်းတယ်ဒီနှစ်ခုပို့ရင်ဘာဖြစ်ပူတယ်ပါတယ်ပေါက်တယ်မြူတွေထဘာတွေထလေထဲမှာမြူမုံလေးတွေလွှင့်နေတာကိုနေအောင်ကြည့်ပဲတဲတယ်ကြီးကြည့်ပြီးတော့ပုတ်တော့လေထဲမြူတွေလွှင့်နေတာမတွေ့ဘူးလားဒါပေသင်္ခါရအနိစ္စဟောဖို့ဘလို့တော့မိစ္ဆာလေးရဲ့ညှိုးနှွမ်းသွားတာနဲ့ပေါက်ပြီးတော့ပျက်စီးသွားတာကိုအလိုလိုမြင်တယ်မကောင်းဘူးလားဘုရားညွှန်ကြားချက်မလိုက်နိုင်ရင်တော့ဘာဖြစ်ဘူးဘုရားရှိတဲ့ရှိရွတ်ခိုင်းတယ်ကညောင်းတယ်ဟိငါနောက်ခွဲလှဲဦးမယ်ဆိုသွားပြီညနေဆောင်တော့ဘာပြောမို့မင်းတို့အဲ့လို complaint တွေသိမလုပ်ကြနဲ့ဒီကောင်းတယ်နော်ဒီကနေ့က open discussion ဆိုတာ complaint လုပ်ခိုင်းတယ်အဲ့ဒါကြောင့်လူငယ်တွေခါပြများအဲ့လိုဖြစ်ကြတယ်ဝိပရိယဖြစ်ကုန်အဲ့တော့တပြေးနဲ့အနိစ္စလက္ခဏာအလိုလိုထင်တယ်ပိဿာလေးပေါက်ပြီးတော့ပြည့်စည်ပြီးတော့မြူမုံအဖြစ်ပြောင်းသွားတာဟာအနိစ္စ impermanent အနိစ္စရောက်တိုင်းဒုက္ခရောက်တယ်နိစ္စရောက်တိုင်းဘာရောက်လဲအနိစ္စကိုနိစ္စသို့ပြောင်းပြန်လှမ်းဘယ်သူမှမလှမ်းနိုင်လှမ်းလို့ရလားဒုက္ခကိုဒုက္ခဖြစ်အောင်ပြောင်းပြန်လှမ်းမယ်ဘယ်သူရဘုရားသခင်တို့လည်းမတတ်နိုင်ကြဘူးအဲ့ဒါအနတ္တအရှိလှဲ့နေရပြီလာတဲ့ပဲမြတ်တာမူပိတ်ကလေးပေါ်ရင်နဲ့ဘာထင်သွားလဲလက္ခဏာ၃ပါးဘာလဲသင်္ခါရတို့ဤလက္ခဏာ၃ပါးငါရွတ်တယ်လို့ရွတ်စမ်းthree characteristics of compounded and conditioned thing compound condition ရှိတဲ့အရာဝတ္ထုတို့ဤလက္ခဏာ၃ပါး impermanent suffering and uncontrollable လက္ခဏာ၃ချက်သင်ပြီးတော့တိုးအောင်မိုက်ချုံလိုက်ပိတ်ကလေးပို့ရင်ကျောင်းဘဝအတိုင်းနေလေးလက်တော်ပြည့်ရောသုလပယဟန္တာဖြစ်သွားတယ်နော်ယဟန္တာဖြစ်သွားအဘိညာဉ်နေပါရအဲ့တော့သောဇကတို့ပြောရတဲ့ပါဝါ၅ခုလေ give that a man sees a time in what လူစွမ်းကောင်းတွေကဘာနဲ့ပါကိုပဲတောင်းဆိုကြလဲအချိန်အလုပ်
ပိတ်ပုတ်ပုတ်တာပဲတပနဲ့လို့ပုတ်နေမြင့်တဲ့အထိပုတ်ပုတ်တာပဲဒါမြင်က as their opportunity သူတို့အခွင့်အရေးကဒါပဲအလုံးလုံးခွင့်အချိန်ပြီးတော့မှအဲ့ဒီအချိန်နဲ့အလုပ်ကိုသူတို့ဘာလုပ်ပြလိုက် they create as their heaven နော်သူတို့ရဲ့ကောင်းကင်ဘုံအဖြစ်ဘာလုပ်ပြလိုက်လဲဖန်ဆင်းပလိုက် as their island သူတို့ကျွန်းအဖြစ်သူတို့ဘာလုပ်ပြလိုက်လဲဖန်ဆင်းပလိုက် they create to be great and grand ကြီးကြီးကျယ်ကျယ်ဖြစ်အောင်ဘာလုပ်ပြလိုက်လဲဖန်ဆင်းပြလိုက်တယ်ပါဝါ၅ခုနဲ့ဟုတ်လားအဘိညာယန္တာကြီးဖြစ်မြတ်စွာဘုရားသိတယ်အနာတပင်ရဲ့အိမ်မှာဆွနေပြင်းနေပြီအနာတပင်သတိကြီးကိုဘုရားကပြောတယ်ဟေးကျောင်းတကအနာတပင်ဆွမ်းပွဲမကတ်နဲ့ခဏစကျောင်းမှာဘုန်းကြီးတစ်ပါးကြံသေးတယ်ကျောင်းမှာဘုန်းကြီးတစ်ပါးကြံသေးတယ်သွားပင်းလိုက်ဘယ်သူပင်းခိုင်းတာလဲအရှင်သုလပန်ကိုပင့်ခိုင်းတာအကိုကြီးကနှင်ထုတ်ပင်လေတဲ့မြုပ်မလို့မျောမလို့ဖြစ်တဲ့လူခုဘာဖြစ်သွားလဲကောင်းငင်ဘုံကြီးဖန်ဆင်းပြီးပြီဘဝပင်လေထဲမှာဘာဖန်ဆင်းလိုက်ပြီလဲကျွန်းတစ်ကျွန်းဖန်ဆင်းလိုက်ပြီအားလုံးသောတပည့်ဒီဘဝပင်လေမှာကျွန်းကိုဖန်ဆင်းနိုင်အောင်ကြိုးစားကြတန်းနိုင်ရင်ကောင်းငင်ဘုံကြီးကိုပဲလေတက်ပြီးတော့ဖန်ဆင်းကြကွာဘုရားဘုန်းကြီးပေးတဲ့လူကြီးကျောင်းဘဝရောက်တော့တကြောင်လုံးသံဃာ1000လောက်ဖြစ်ဖန်ဆင်းတာဟာသံဃာကတပားကြံနဲ့ပြောတယ်ကျောင်းထဲရောက်တော့1000ကြီးတောင်ဖြစ်နေပြီဆိုပြန်သွားတယ်ပေးခဲ့ပြီလားဘယ်ဘုန်းကြီးပေးရမှမသိဘူးသံဃာ1000လောက်တွေ့တယ်သုလပန်ဖန်ဆင်းထားတာနော် creative power ရသွားတယ်မို့လားအေးအဲ့တော့မြတ်စွာဘုရားကပြောတယ်ရှင်သုလပန်ကိုကြွပါလို့ခေါ်ပြီးတော့ပင်လိုက်တစ်ခေါက်ပြန်ဇာဘဝကြတော့ရှင်ဘုရားတို့မြတ်စွာဘုရားကသုလပန်ကိုဆွမ်းသားပင်ဖို့ခေါ်လိုက်တယ်အရှင်ဘုရားတို့အထက်ကသုလပန်ကြွပါ1000လုံးသပိတ်သင်္ကန်းပြင်ပြီးတော့အကုန်လုံးလိုက်အကုန်လုံးသုလပန်ကြီးပဲမဟုတ်လားပင်လေထဲမှာမမြုပ်ဘူးကျွန်းတစ်ကျွန်းမကဘူးကောင်းကင်ဘုံကြီးကိုဖန်ဆင်းထားလောက်ချအေးကောင်းတယ်နော်ဒီလိုလူစားကောင်းတွေတိုင်းပြည်မှာသိလို့နေအဲ့တော့သံဃာတစ်ထောင်လုံးကငါလဲစုလပန်ငါလဲစုလပန်ငါလဲစုလပန်ဆိုတော့မပင်ရဲဗျာမှု1000ကြီးတောင်ဆိုတော့ပြန်သွားပြန်ဘယ်နှခေါက်ရှိပြီလဲမလိမ္မာ3ခါပန်းกว่า2ခါမကောက်ဘုရားသွားလျှောက်တယ်ကြောင်းလုံးသုလပန်းကြီးပဲဘုရားဘယ်လိုလုပ်မလဲသွားတစ်ခေါက်ပြန်ပထမဆုံးကျောင်းဘဝမှာတွေ့တဲ့ကိုယ်တော်ကိုလက်မောင်းဖမ်းဆွဲရှင်ဘုရားဆွမ်းသားကြွလို့တခါရဲဒါရိုက်ရှောက်ဘယ်နှခေါက်ပြန်ရတစ်ခေါက်နဲ့ပြီးအောင်လုပ်ကြဟေးတပည့်တွေနော်ခုဘယ်တစ်ခေါက်ရှိတယ်တစ်ခေါက်နဲ့ပြီးအောင်လုပ်ကြနှစ်ပေါင်း100ထက်ပိုပြီးတော့သက်ရှည်ဖို့ခက်တယ်နော်အရှင်ဘုရားဆိုရမှကြွဘုရားဘုရားနဲ့ရှင်အနာတပေတတိတို့ကဆွမ်းသားပင်းလိုက်လို့တပည့်တော်လာလျှောက်တာတပါးနဲ့လက်ဆွဲခေါ်တော့999ပါးပျောက်သွားတယ်အဲ့ဒီတပါးပါသွားအနာတပိရဲ့အိမ်ရောက်တော့မှတန်ခအလဲမှာဘုရားကခုနကတို့ရွတ်တဲ့စာပိုက်ကလေးကိုရွတ်ပြီးချစ်ပွန်းတာဘဝပင်လဲမှာမုံတိုင်းလဲထန့်လှိုင်းလဲထန့်နေတဲ့ဘဝပင်လဲမှာရှင်သုလပန်ဟာမမြုပ်ပဲမမျောပဲနဲ့ကျွန်းကျွန်းတိဆောက်နိုင်ပြီဒီလိုပြောတယ်မဟုတ်လားဩဒါဒေနာတဲတဲကြွကြွနိုးနိုးကြာကြာစိတ်တန်လည်းရှိကြမယ်ဆိုရင်အပမရိနာပြင်းပြင်းပြပြဆန္ဒတွေကလည်းထက်သန်၍နေကြမယ်ဆိုရင်
ဘာယမေနာစိကံဥပရိနဲ့ညွန်ကြားချက်မှန်သမျှကိုလိုက်နာနေကြမယ်ဆိုရင်ဓမ္မေနာကိုယ်နှုတ်စိတ်သမကိုထင်းထင်းသိသိစောင်းစောင်းလျှောက်လျှောက်လည်းရှိကြမယ်ဆိုရင်ဝိမန္တိနာအရာရာကိုစူးစမ်းဆင်ခြင်တဲ့ဉာဏ်လည်းရှိမယ်ဆိုရင်မေတ္တာဝိတောကဲ့သို့သောပညာရှိမျိုးဟာအတ္တနောဘဝတာဂရိဘဝပင်လည်းမှာအတ္တနောမိမိတို့ရဲ့ဒီပံကျွန်းကိုကံဤရာတာတိဆောက်တော်မူကြကုန်ရာတိဆောက်နိုင်တယ်ရဲ့လို့သတ္တနာလို့ဆရာမြတ်စွာဘုရားကိုရောမြတ်ကအဝေါစာကရုဏာရှိထားမေတ္တာအဖြစ်မိန့်ကြားတော်မူခဲ့ပါပေသတည်းအလုံးဘဝပင်လည်းမှာမုန်တိုင်းတိုက်လို့လည်းပဲမမြုပ်မမျောရအောင်လိုင်းပုတ်လို့လည်းမမြုပ်မမျောရအောင်ပါပါ၅ချက်အရာကင်ဆွဲပြီးတော့ဘဝရဲ့ထောက်ရတီးရန်ပြီးရကျွန်းကိုလူစွမ်းကောင်းတွေတိဆောက်နိုင်ကြပါစေလို့တိုက်တွန်းပြီးတော့တို့များရဲ့ဟောပြောပဲဒီမှာဒီကောင်းချုပ်ပြီးအားလုံးအမြဝေဖို့ဘုန်းကြီးတိုင်ပေးတာတညီတညွတ်တဲ့လက်၍ဆိုလိုက်ကြဣဒံမေပုံညာဘောရိညာဏတ္တပိစယောဘဟောတုအရှင်ဘုရားတရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာသံတရာမှယနေ့ကြအောင်ဆွေမျိုးမိဘတော်စัจ jạ ကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားပေါင်းတို့အားကြားသိပါစေအမြဝေဤအထုအဖြင့်ဘာထုတပ်ပြုတ်ဤပဝန်းကျင်ရှိမြင်အပ်မမြင်အပ်နှရများစွာတတ္တဝါတို့အားကြားသိပါစေအမြဝေဤကြားသမျှကုသိုလ်ဝေစုအယယူ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြယူရမူကြပါကုန်လောကုသိုလ်အမြယူရမူကြပါကုန်လောကုသိုလ်အမြယူရမူကြပါကုန်လောအလုံးသောတရားချက်ကင်သူတော်စင်များတရားပွဲသိမ့်တဲ့အခါမှာသိတဲ့ကူအဋိဌာနဲ့သိကြရအောင်ဘုန်းကြီးတိုင်ပေးမယ်လက်ဆိုကြငါတို့ဖြစ်ရဤလောကဝေဘဝသမိုင်းမရိုင်းစေရန်စိတ်မှန်မချမာနမပါ
တို့စွမ်းရာဖြင့်တို့သာသနာတို့ပြည်ရွာကိုပါယာစေမှုလုံလပြုအံ့သာဓု